မင်္ဂလာပါဒိတ်တစ်ခုတည်းကနေပြီးတော့ရက်တွေလတွေနှစ်တွေဆွဲထုတ်မယ်အဲ့ဆွဲထုတ်လို့ရလာတဲ့ဟာတွေကိုရက်ဆိုရင်ရက်နာမည်လဆိုရင်လနာမည်ချိန်မယ်ပြီးရင်မြန်မာလိုချိန်တဲ့ဟာလေးတွေပါတခါတည်းပြောပြပေးမှာဖြစ်ပါတယ်โอเคအဲ့ဆိုလို့ချင်းကျွန်တော်တို့ဒီ800ဒိတ်တွေကနေ day ဆိုတဲ့824ရက်လေးကိုဆွဲထုတ်မယ်ဆိုလို့ရှိရင် excel function day function ကိုသုံးလို့ရပါတယ် equal day တက်ကြီးခုံမယ်သူက serial number ထည့်လိုက်ရုံပဲကျွန်တော်တို့ date ကိုထောက်ပြီးတော့ခွင်းပိတ်မယ် enter ခေါက်မယ်ဒါဆိုရင်24ရက်ကိုရမှာဖြစ်ပါတယ်မှန်လဲအတူတူပဲပေါ့နော် equal မှန်ဆိုတဲ့ function ရှိတယ် enter ခေါက်မယ်နောက်ကနှစ်ကိုဆွဲထုတ်ခြင်းလဲ excel မှာ year ဆိုတဲ့ function ပါပါတယ်ပေါ့နော်ဒီ date ကလေးကိုပဲထောက်မယ်ခွင်းပိတ်မယ် enter ခေါက်မယ်ဒီလိုမျိုးပုံစံလေးနဲ့ day ရဲ့မှန်ရဲ့ year ရဲ့ကို date တစ်ခုတည်းကနေဆွဲထုတ်လို့ရပါတယ် okay ဆိုတော့ကျွန်တော်တို့ဒီ day ကိုဒီနေ့ကဘယ်နှစ်ရက်နေလဲဆိုပြီးတော့ပြောင်းကြည့်မယ် day name လေးပြောင်းကြည့်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရေးထားတဲ့ function ကို edit လုပ်မှာဖြစ်တဲ့အတွက် keyboard မှာရှိတဲ့ up2 key လေးကိုနှိပ်လိုက်မယ်ပြီးရင်ရှေ့ကနေဘာအုပ်အောင်မလဲဆိုရင် test ဆိုတဲ့ function လေးရှိတယ်ပေါ့နော်ပြီးရင် value ကတော့ဒီ day ပဲနောက်က format ကကျွန်တော်တို့ day name ဖြစ်တဲ့အတွက်ဒီလေးလုံးပေါ့ဒီလေးလုံးဆိုရင်ကျွန်တော်တို့ day name ရဲ့အရှိကောက်ကိုရမှာဖြစ်ပါတယ်ပေါ့နော်ခွင်းပိတ်မယ် enter ခေါက်မယ်ဒါဆိုရင်ဒီနေ့ကအင်္ဂါနေ့မို့လို့သူက Tuesday ဆိုပြီးတော့လာပြတာဖြစ်ပါတယ်မှန်မှာကြတော့ကျွန်တော်တို့က day မှာလိုမျိုးရှေ့ကနေ test အုပ်လို့မရဘူးပေါ့နော်ကျွန်တော်တို့ man function ကိုမသုံးဘဲနဲ့တခါတည်း date ကို reference ယူရမှာဖြစ်ပါတယ်ကျွန်တော်တို့ up2 key လေးကိုနှိပ်မယ်ပြီးရင်ဒီ man function ကိုဖျက်လိုက်မယ်အဲ့ဒီကနေမှကျွန်တော်တို့က test ဆိုတဲ့ function ကိုပဲထပ်သုံးမယ်ပြီးရင်ဒီ date ကို reference ယူလိုက်မယ်ကျွန်တော်တို့ format ကတော့ m လေးလုံးပေါ့နော်ဒါဆိုရင်သူတို့လနာမည်အရှိကောက်ကိုရမှာဖြစ်တယ်ခွင်းပိတ်မယ် enter ခေါက်မယ်ဒါဆိုရင်ဂျွန်လဆိုပြီးတော့ရမှာဖြစ်ပါတယ်ပေါ့နော်โอเคဆိုတော့ကျွန်တော်တို့ကမြန်မာရက်တွေကိုဘယ်လိုမျိုးချိန်မလဲပေါ့နော်မြန်မာရက်တွေချိန်တဲ့နေရာမှာကျွန်တော်တို့ day တွေကိုချိန်တဲ့နေရာမှာ weekday ဆိုတဲ့ဟာလေးကိုတည်ထားသင့်ပါတယ် weekday ဆိုတာ equal weekday လို့ပေါ်လာပြီဆိုတက်ကြီးခောက်လိုက်မယ်ပြီးရင် serial number ကတော့ဒီဟာပြီးရင် comma တစ်ချက်ချမယ် comma တစ်ချက်ချပြီးရင်သူကကဏ္ဍတွေရိုက်ထည့်ပေးတာဘာရိုက်ထည့်ပေးရမလဲဆိုလို့ရှိရင်1ဆိုရင်လည်းသူက Sunday က1ပေါ့နော်တနင်္ဂနွေရက်နေရင်စမယ်စနေရခွန်ဒါမျိုးတွေကိုကျွန်တော်တို့ရွေးလို့ရတယ်ပေါ့နော်ကိုကတနင်္ဂနွေရစကျင်တာလားတနင်္လာစကျင်တာလားအမျိုးမျိုးရွေးလို့ရတယ်ပေါ့နော်တနင်္ဂနွေရစမှာဖြစ်တဲ့အတွက် return type ကိုဘာမှရွေးမထားခဲ့ပဲနဲ့ခွင်းပိတ်ပြီးအတားခေါက်လိုက်ရင်သူက3ဆိုပြီးတော့ထွက်မှာဖြစ်ပါတယ် weekday ကိုအဲ့ဒါကိုမှကျွန်တော်တို့ကရှေ့ကနေ choose ဆိုတဲ့ function လေးကိုရွေးလိုက်မယ်ပေါ့နော်တက်ကြီးခေါက်မယ်ပြီးရင်နောက်ကနေမှကျွန်တော်တို့ကဒီလိုမျိုးလေးပေါ့နော် return type မှာဘာမှရွေးမထားခဲ့ရဖြစ်တဲ့အတွက်တနင်္ဂနွေကနေစမယ်အဲ့တော့ကျွန်တော်တို့ဒီထဲမှာလဲတပည့်ကုတ်လေးနဲ့တနင်္ဂနွေတနင်္လာအင်္ဂါကိုစက်တိုက်ရေးပေးရမှာဖြစ်ပါတယ်ပေါ့နော်ကောမ formula လေးကိုအောက်ကျသွားအောင်ဒီနားလေးမှာကျွန်တော် order enter လေးခောက်ထားခဲ့လိုက်မယ်โอเคကျွန်တော်တို့ကဒီလိုမျိုးမြန်မာလိုရက်တွေကိုသူက1ဆိုရင်တနင်္ဂနွေပေးမယ်2ဆိုရင်တနင်္လာပေးမယ်ပေါ့ဒါဆိုရင်ကျွန်တော်တို့ခုနက weekday မှာကျွန်တော်တို့တွက်လိုက်တာ3ဆိုပြီးရတယ်သေချာဒီနေ့က Tuesday အင်္ဂါနေ့ဖြစ်တဲ့အတွက်သူကအင်္ဂါဆိုပြီးတော့ပြန်ပေးမှာဖြစ်ပါတယ်ဒါခေါက်လိုက်လို့ရှင်โอเคကျွန်တော်တို့ဒီပုံစံမျိုးနဲ့မြန်မာရက်တွေကိုပြောင်းလို့ရတယ်ပေါ့နော်လတွေလည်းအတူတူပဲပေါ့နော် equal man function ကိုဒီမှာထည့်ချပြီးလို့ရှင်သူက number တွေကိုပြန်ပေးမှာဖြစ်ပါတယ်အဲ့ number တွေပေးတဲ့ဟာကိုမှရှေ့ကနေကျွန်တော်တို့က choose ဆိုတဲ့ function နဲ့ရေးမှာဖြစ်ပါတယ် choose ဆိုတဲ့ function ကတော့ဆိုလိုတာကတော့ကျွန်တော်တို့က1ဆိုရင် January ကိုပေးမယ်2ဆိုရင် February ကိုပေးမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က January ကနေ December ထိကိုဒီထဲမှာတပည့်ကုတ်ကလေးနဲ့မြန်မာလိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပေါ့နော် okay ကျွန်တော်တို့ကတော့အကုန်လုံးကိုရိုက်မထည့်တော့ဘဲနဲ့ကျွန်တော်အမှန်တကယ် return ပြန်ရမယ်ဂျွန်လကိုပဲတွားရိုက်ထည့်လိုက်မယ်ပေါ့နော်ဒါဆိုရင်တပည့်ကုတ်ကလေးတွေပဲဒီမှာထားခဲ့လိုက်မယ်ပေါ့နော် January February March April May order enter လေးခေါက်မယ်ဇွန်ကြတော့မှဇွန်ဆိုပြီးတော့ရေးလိုက်မယ်ပြီးရင်တပည့်ကုတ်ဒီပုံစံအတိုင်းပဲတပည့်ကုတ်လေးတွေထဲမှာ January February March ကနေ December ထိရေးပေးရမှာဖြစ်ပါတယ်ကျွန်တော်ဇွန်လထိပဲရှိတာဖြစ်တဲ့အတွက်ခွင်းပိတ်လိုက်မယ် enter ခေါက်လိုက်မယ်ဒါဆိုရင်ဇွန်လကိုရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ဒီ formula တွေကိုအကုန်လုံး select လုပ်ပြီးတော့ auto fill handle လေးကိုသုံးပြီးတော့တပည့် click ချလိုက်လို့ရှိရင်အင်္ဂလိပ်လိုလည်းရမယ်မြန်မာလိုလည်းရမယ်နှစ်တွေကိုလည်းခွဲထုတ်ပြီးသားဖြစ်နေပြီပေါ့နော်ရီယာ2025တွေကိုမြန်မာကဏ္ဍပြောင်းကျင်နေဆိုလို့ရှိရင်တော့အင်္ဂလိပ်ကဏ္ဍတွေကိုမြန်မာကဏ္ဍဘယ်လိုပြောင်းလဲဆိုတဲ့ဗီဒီယိုလေးကိုတွားကြည့်လို့ရပါတယ်တချို့ Excel 2021-2024 version တွေမှာတော့ဒီအင်္ဂလိပ်ကဏ္ဍတွေက font တိုက်ချိန်လိုက်ရင်ကိုရတယ်လို့ပြောပါတယ်အဲ့လို font တိုက်ချိန်လို့မရလို့ရှိရင်ကျွန်တော်တို့ကဘယ်လိုမျိုးပြောင်းအောင်မလဲဆိုတဲ့ဗီဒီယိုလေးရှိပါတယ်ကျွန်တော်ရဲ့ channel ထဲမှာတွားကြည့်လိုက်လို့ရပါတယ်အထောက်အကူတစ်ခုဖြစ်မယ်လို့ယူဆပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ